ဒီနေ့ကပေါ့ကျွန်တော်တို့ကထိန်သင်္ကန်းလေးကထိန်ထူပဲပစ္စည်းတွေကိုလှူတဲ့နောက်ဆုံးနေ့ဖြစ်ပါတယ်ဒီနောက်ဆုံးနေ့မှာကျွန်တော်တို့ကဘုရားကိုဆင်ပြီးရင်နဲ့ပူဇော်တာဖြစ်ပါတယ်သံမုံလာပြီနေ့အဖိတ်နေ့မှာပေါ့မနက်ဖြန်တော့သံမုံလာပြီနေ့ မင်္ဂလာပါရှင်ကျွန်မမြို့မှာမြို့သူမျိုးပါရှင်အခုကတော့ကျွန်မတို့ပွဲတော်ကတော့သံဆောင်တိုင်းပွဲတော်ဖြစ်ပါရှင်ဘုရားဘာသာအားလုံးရဲ့အလေးအမြတ်ထားတာနေ့တနေ့ပဲဖြစ်ပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါရှင်ဟုတ်